မင်္ဂလာပါခင်ဗျာ BBC နိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်မောင်စီရပါနော့အာဖရိကနဲ့ကင်ညာကဘောလုံးအနာပိုင်ပေါင်း100ကျော်လောက်မှာအာဂရီလိုက်စားမှုတွေရှိနေတာကိုသတင်းတော်တူကကင်မရာနဲ့ပါမှတ်တမ်းတင်ထားလိုက်နိုင်ပါတယ်ကာတာကိုအင်ဂျင်အာရဗ်နိုင်ငံတွေကပိတ်ဆို့ထားတာတနည်းရှိပါပြီကာတာကတော့ဒီပိတ်ဆို့မှုတွေကိုအန်တုနေဆဲဖြစ်ပါတယ်ရုရှားနဲ့ UK တို့အကြဆက်ဆံရေးတွေအေးဆက်နေတဲ့အချိန်မှာပဲအင်္ဂလန်အသင်းနဲ့ရုရှားကမ္ဘာပလမဝင်ရောက်ရှင်ပြိုင်တော့မှာပါအင်္ဂလန်အသင်းပွဲကံဖို့ရှိတဲ့အချိန်က Stalingrad ကို Volgograd ပါဘလို့ပြင်ဆင်နေကြပြီလေအနောက်အာဖရိကနဲ့ကင်ညာကဘောလုံးအနာပိုင်ပေါင်း100ကျော်လောက်လက်ငွေယူနေတာကိုကင်မရန်နဲ့ပါသတင်းတော်တူကမှတ်တမ်းတင်ထားနိုင်ပါတယ်ဂါနာကသတင်းတော်တယောက်ဖြစ်တဲ့ Anas Arimia Anas က2နှစ်လောက်အချိန်ပေးပြီးစုံစမ်းဖော်ထုတ်ခဲ့တာပါBBC Africa မြောက်ဝန်းအစီအစဉ်ကသူ့ရဲ့မှတ်တမ်းတွေကိုကြည့်ရှုခွင့်ရခဲ့ပါတယ်။အဲ့ဒီထက်ကတစ်ချိန်မှာဆိုကမ္ဘာဖလားမှာတာဝန်ထမ်းဆောင်ဖို့ရှိတဲ့ကန်ညာကအကူတိုင်တူဟာဂါနာအစ်မြင့်တန်းအသေးတင်းကတာဝန်ရှိသူဟန်ဆောင်ထားတဲ့လူတစ်ယောက်စီက$600လောက်လက်ယူခဲ့တာကိုတွေ့ရပါတယ်။ကိုမင်းထက်ကဆက်ပြောပြမှာပါ။ပလတ်စတစ်အိတ်ထဲပိုက်ဆံတွေထိုးထည့်နေတဲ့ဒီလူကတော့ဂါနာဘောလုံးအဖွဲ့ချုပ်ဥက္ကဋ္ဌကွေစီညာတန်းကြီးပါ။သူဟာအာဖရိကဘောလုံးလောကမှာတော့ဒုတိယဩဇာအကြီးဆုံးသူလည်းဖြစ်ပါတယ်။သူကဂါနာဘောလုံးလောကမှာယင်းနှိမ့်မြုပ်နိုင်ခြင်းနဲ့ဆိုပြီးစီးပွားရေးလုပ်ငန်းရှင်လို့ဆိုတဲ့သူတယောက်ကဈေးသုံးငွေ$6,000ခွဲပေးတာကိုလက်ခံယူနေတာပါတကယ်တော့အဲ့ဒီလုပ်ငန်းရှင်ဆိုတဲ့လူကအာဖရိကဘောလုံးလောကမှာအကျင့်ပြက်လက်စားမှုတွေကိုစုံစမ်းဖော်ထုတ်နေတဲ့သတင်းတောက်တယောက်ပါဘောလုံးဟာအာဖရိကမှာတော့လူကြိုက်အများဆုံးအားကစားနည်းပါလူသန်းပေါင်းများစွာကသူတို့ကြိုက်တဲ့အသင်းတွေကိုအိုးအိုးကျဲကျဲအားပေးနေခဲ့ကြပါတယ်အခုလိုလက်စားမှုတွေပေါ်လာတော့ပြည်သက်တွေရဲ့ဘလုံးချစ်စိတ်တွေရောပျက်စီးသွားနေပါပါလား BBC ကတွေ့ကြရတဲ့ရှုဟွက်ရိုက်ကူးထားတဲ့ဗီဒီယိုပြကွက်တွေထဲမှာအာဖရိကဘလုံးလောကကဒိုင်လူကြီးတွေအရာရှိကြီးတွေယာနဲ့ချီပြီးငွေတွေလက်ခံယူနေတာကိုတွေ့ရပါတယ်အဲ့ဒီငွေပေးငွေယူလုပ်မှုတွေဟာပြည်တွင်းပွဲတွေနဲ့နိုင်ငံတကာပွဲတွေမစခင်နေ့တွေမှာရယူခဲ့ကြတာဖြစ်ပါတယ်ဒါဟာ FIFA နဲ့ကာနာဘလုံးအဖွဲ့ချုပ်စီမင်းတွေချိုးဖောက်တာလည်းဖြစ်ပါတယ်ကင်ညာကရန်ဂေးမာဝန်ဟာလာမယ့်အပတ်မော်စကိုမှာလုပ်မယ့်ကမ္ဘာဖလားမှာဒိုင်လူကြီးတယောက်အဖြစ်သွားဖို့ရှိခဲ့ပါတယ်။ဒီမှာတော့သူဟာဂါနာပရီးမီးယားလိဂ်ဘောလုံးအသင်းကလို့ဆိုတဲ့လူတယောက်စီကဒေါ်လာငွေ600ကိုလက်ခံယူနေတာတွေ့ရပါတယ်။အခုစုံစမ်းဖော်ထုတ်မှုတွေလုပ်ခဲ့သူကဂါနာရဲ့အကြောကြားဆုံးစုံစမ်းဖော်ထုတ်ရေးသတင်းသမားAnas Aramayo Anas ba သူလုပ်ပုံလုပ်နည်းတွေကိုလူတိုင်းကသဘောတူတာတော့မဟုတ်ပါဘူးရှင်းနေတယောက်ဖြစ်တဲ့ Charles Benton ကတော့ဒီလုပ်ရက်တွေဟာထောင်ချောက်ဆင်တာဖြစ်တယ်လို့ဆိုပါတယ် It is wrong လူတယောက်ကိုမလုံးပြဆွဲဆောင်ဖျားယောင်တာကတော့မှားပါတယ်ငွေတွေအများကြီးသွားပေးပြီးအဲ့ဒီလူဟာအကျင့်ပြက်တယ်လို့ပြောတာမျိုးပေါ့ကျွန်တော်တို့ဥပဒေအရဆိုရင်ပေးတဲ့လူမှလည်းအပြစ်ရှိပါတယ် Anas ကတော့ဒါကိုလက်မခံပါဘူးငွေယူခဲ့သူတွေဟာအတင်းအကျပ်ယူခိုင်းလို့ယူရတာမဟုတ်ဘဲသူတို့စန္ဒနဲ့ယူခဲ့ကြတာပါလို့ပြောပါရယ်အခုသတင်းထဲမှာပါတဲ့လူနှစ်ယောက်ကို BBC ကဆက်သွယ်ခဲ့ပါရယ်ခွေစီညတန်းကြီးကတော့အခုအထိဂါနာဘောလုံးအဖွဲ့ချုပ်ဥက္ကဋ္ဌလည်းဖြစ်နေစေ FIFA ကောင်စီထဲမှာလည်းပါနေစေပါသူကတော့မှတ်ချက်ပေးဖို့ညင်ပါရယ်ငွေယူခဲ့တဲ့ကင်ညာဒိုင်လူကြီးရန်ဂေးမာဝန်ကတော့ကမ္ဘာဖလားပွဲမှာအကူတိုင်လုပ်ဖို့သူမတော်တော့ဘူးလို့ပြောပါရယ်ဒါပေမဲ့သူတို့အမှားလုပ်ခဲ့တာမရှိပါဘူးလို့လည်းဆိုပါရယ်အခုလိုစုံစမ်းဖော်ထုတ်ခဲ့တဲ့နည်းနဲ့ပတ်သက်ပြီးဝေဖန်ချက်တွေရှိနေပေမဲ့အာဖရိကကဘောလုံးချစ်သူအများစုကြီးကြားမှာတော့သူတို့ချစ်တဲ့ဘောလုံးပွဲတွေဟာဘလောက်ထိတန်ရှင်းမှုရှိခဲ့ပါလဲဆိုတဲ့မေးခွန်းတွေကိုမေးလာနေကြပြီဖြစ်ပါတယ်။ကျွန်တော်မင်းထက်ပါခရောနိုင်ငံတကာသတင်းတွေကိုဆက်ပြီးရှုစားကြတာပေါ့ခင်ဗျာ။အမေရိကန်သမ္မတဒေါ်နယ်ထရမ့်နဲ့မြောက်ကိုရီးယားကောင်ဆောင်ကင်ဂျွန်နွန်းတို့တွေ့ဆုံမဲ့ပွဲမတိုင်မီမှာပဲဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေဟာလည်းအမေရိကန်သမ္မတဒေါ်နယ်ထရမ့်နဲ့တွေ့ဆုံဆွေးနွေးဖို့အတွက်ဝါရှင်တန်ကိုရောက်လာပါတယ်။သူကဂျပန်ရဲ့လုံခြုံရေးရာကိစ္စတွေနဲ့ပတ်သက်လို့ပါထည့်သွင်းဆွေးနွေးဖို့အတွက်တိုက်တွန်းသွားမယ်လို့ယူဆရပါတယ်။အဲဒီကောင်ဆောင်တို့စင်ကာပူမှာတွေ့ဆုံခဲ့မှာပဲနိုင်ငံတကာရဲ့သံတမန်ရေးဆောင်ရွက်တိုက်တွန်းမှုတွေလည်းမြင့်လာခဲ့ပါတယ်။ဆွေးနွေးနိုင်ငံကစတော့ခေါင်းမြို့တော်မှာထရက်ကားတစ်စင်းကိုခိုးပြီးဈေးဝယ်နေသူတွေကိုဝင်တိုက်ခဲ့တဲ့ခိုးလုံခွင့်ညစ်ပယ်ခံထားရတဲ့လူကိုဆွေးနွေးတရားရုံးကထောင်ဒဏ်တစ်သက်အပြစ်ပေးလိုက်ပါတယ်။ပြည်ကနေဧပြီလကတိုက်ခိုက်ခဲ့တာဖြစ်ပြီးလူ9ဦးသေဆုံးခဲ့ရပါတယ်။တရားရုံးကဒီဥစ်ဘက်ကစ္စတန်ကနေခွန်လွန်ဘုတ်ရောက်လာခဲ့တဲ့
ရစ်ဘတ်အခီလာဖာသူအဲ့ဒီတက်ခတ်ခဲ့တဲ့နေရာမှာရှိနေတဲ့လူပေါင်း119ယောက်ရဲ့အသက်ကိုအန်ဒရယ်ပြုတ်ခဲ့တယ်ဆိုပြီးဆုံးဖြတ်ခဲ့တာပါ။ကွာတမလာနိုင်ငံကဖွေးကုန်းမီးတောင်ကြီးမပေါက်ကွဲခင်ကြိုတင်သတိပေးဖို့ပြက်ကွက်ခဲ့တဲ့အရေးပေါ်ဌာနကိုဝေဖန်ပြစ်တင်နေကြပါတယ်။မီးတောင်တွေနဲ့ပတ်သက်လို့ကျွမ်းကျင်သူတွေကအဲ့ဒီမီးတောင်သားကလူတွေကိုဘေးလူရာကိုရွှေ့ခိုင်းဖို့အတွက်အာဏာပိုင်တွေကိုအချိန်ဆော့ကြည့်တဲ့ကကြိုပြောခဲ့ပေမဲ့ဘာမှဆောင်ရွက်ခဲ့တာမတွေ့ရဘူးလို့ဆိုပါတယ်။မီးတောင်ပေါက်ကွဲမှုကြောင့်လူပေါင်း69ဦးသေဆုံးခဲ့ရပြီးအများပြားပျောက်ဆုံးနေဆဲဖြစ်ပါတယ်။အာဖဂန်နစ္စတန်မှာတော့အစိုးရကတာလီဘန်တွေနဲ့ယာယီအပြစ်ရဆဲကြောင့်ကြီးညာလိုက်ပါတယ်။အာဖဂန်ကဘာသာရေးဆရာတွေရဲ့အကြမ်းဖက်တိုက်ခိုက်မှုနဲ့ပတ်သက်လို့ပြစ်တင်ဝေဖန်မှုတွေရဲ့နောက်ပိုင်းမှာအခုလိုဆောင်ရွက်ခဲ့တာဖြစ်တယ်လို့အာဖဂန်သမ္မတအာဆက်ဖ်ဂါနီကပြောပါတယ်။အချင်းတရင်တပတ်ကြာမဲ့ဒီအပြစ်ရဆဲရေးကိုတာလီဘန်တဖွဲ့တည်းနဲ့သာလုပ်တာဖြစ်ပြီးအစ္စလာမစ်နိုင်ငံအဖွဲ့လိုတခြားလက်နက်ကိုင်တွေနဲ့တော့လုပ်မှာမဟုတ်ပါဘူး။ဒါနဲ့ပတ်သက်လို့တာလီဘန်ဘက်ကတော့ဘာမှတုံ့ပြန်ပြောကြတာမျိုးမရှိသေးပါဘူး။ရုရှားသမ္မတဗလာဒီမီယာပူတင်ကရုရှားစီးပွားရေးဟာအချိန်ဟုန်နဲ့တိုးတက်လာနေတယ်လို့နှစ်ပတ်လည်ရုပ်မြင်သံကြားမှာတယ်လီဖုန်းနဲ့ဆက်သွယ်မေးမြန်းချက်တွေကိုဖြေကြားတဲ့အစီအစဉ်မှာပြောကြားသွားပါတယ်။သူကရုရှားစီးပွားရေးလုပ်ငန်းရှင်တွေကလည်းအနောက်နိုင်ငံတွေမှာအရေးယူခံနေရတာမျိုးတွေလည်းကြုံနေရတယ်လို့ဆိုပါတယ်။အဲ့ဒီရုပ်မြင်အမေးဖြေအတွက်လောင်စာစီဖို့တွေဈေးတက်တာအပြင်အင်ယာကိစ္စတွေကျန်းမာရေးဆောင်ရွက်မှုနဲ့ပညာရေးဆိုင်ရာမေကွန်ပေါင်း 1.5 သန်းလောက်ကိုပေးပို့ခဲ့ကြတယ်လို့ရုပ်မြင်သံကြားထုတ်လွှင့်သူတွေဘက်ကပြောပါတယ်ပညာသင်ကြားမှုတက်တန်းကြာလေလေမျက်စိအဝေးမှုပို့ပို့ဖြစ်နိုင်လေလို့ဗြိတိရှသိပ္ပံပညာရှင်တွေကပြောလိုက်ပါတယ်လူပေါင်း 68,000 ကိုလေ့လာခဲ့ရမှာအသက် 16 နှစ်မှာကျောင်းဆက်မတက်ဘဲထွက်သွားတဲ့သူတွေနဲ့စာရေးတိုက်ကတူမှာဘွေးရတဲ့အထိပညာဆက်တင်သူတွေကကားမောင်းတဲ့အခါမှာမျက်မှန်တက်မောင်းနေရတာကိုတွေ့ခဲ့ရတာဖြစ်ပါတယ်ကာတာဂိုဆော်ဒီအာရေဗျဥဆောင်တဲ့အိန္ဒိယအာရဗ်နိုင်ငံတွေကပိတ်ဆို့ထားခဲ့တာဟာတနည်းရှိလာပြီဖြစ်ပါတယ်အဲ့ဒီနိုင်ငံတွေကဒိုဟာဟာသူတို့ရဲ့ပြန်ပြန်အီရန်နဲ့လည်းနှီးဆက်လွန်းသလိုအကြမ်းဖက်မှုတွေကိုလည်းအားပေးနေတယ်လို့စွပ်စွဲခဲ့ကြပါတယ်ကာတာကတော့ဒါတွေကိုညှင်းဆို့ခဲ့ပြီးအယ်ဂျီးရီးယားသတင်းဌာနကိုပိတ်ခိုင်းတာလိုမျိုးအပါအဝင်အဲ့ဒီနိုင်ငံတွေရဲ့တောင်းဆိုချက်တွေကိုလည်းမလိုက်ရောခဲ့ပါဘူးဒီလိုပိတ်ဆို့ကြတာလဲသူတို့ရဲ့ကိုယ်ပိုင်အချုပ်ချအာဏာနဲ့လွတ်လပ်ခွင့်ကိုထိပါစင်ခေါ်တာဖြစ်တယ်လို့လဲဆိုပါတယ်ကိုကျော်စရာဆက်ပြောပြမှာပါသိညက်ဟာကြီးကျယ်ခန်းနာခြင်းထဲဝါခြင်းတွေရှိပြီးကာတာနိုင်ငံရဲ့တင်ကိတဖြစ်မှတ်ယူထားတာပါဒီကနေ့မှလဲနောက်ထပ်ဂုဏ်ယူစရာကိစ္စတွေဖြစ်လာခဲ့ပြီလို့သူတို့ကဆိုနေပါတယ်ဤနောက်ကကာတာလိုတဲကန်နေရနိုင်ငံမှာနွားမွေးမြူရေးလုပ်ငန်းဆိုတာဘယ်တော့မှမရှိခဲ့ပါဘူးအခုတော့လေးပေးဆက်နဲ့နွားမွေးမြူရေးလုပ်ငန်းကိုစလှုပ်ဆောင်နေပါပြီဒီမွေးမြူရေးနွားတွေကအမေရိကန်နိုင်ငံကနေတင်သွင်းလာတာပါတနေ့တွင်မှအောင်မြင်အောင်လုပ်ခဲ့တာနွားမွေးမြူရေးကဘယ်တော့မှဖြစ်မှာမဟုတ်ဘူးလို့လူတွေကပြောနေကြတာပါကဲအခုကြည့်လိုက်ကျွန်တော်တို့ဖြစ်အောင်လုပ်ခဲ့ပါပြီအင်းဒီချင်းဆာဒီအာရေဗျနဲ့အပေါင်းပါနိုင်ငံတွေကပိတ်ဆို့မှုတွေလှုပ်ထားပေမဲ့တခြားနိုင်ငံတွေနဲ့စီးပွားရေးလုပ်နိုင်တယ်လို့ကာတာတို့ကဆိုနေကြပါတယ်။ကာတာဟာရေနံနဲ့သဘာဝဓာတ်ငွေကနေရတဲ့ပတ်စံတွေနဲ့အကြမ်းဖက်သမားတွေကိုထောက်ပံ့နေတယ်လို့ဆာဒီအာရေဗျနဲ့အပေါင်းပါတွေကဆွဆွဲခဲ့ကြပြီးပိတ်ဆို့မှုတွေလှုပ်ထားကြတာဖြစ်ပါတယ်။ကာတာနိုင်ငံသားရေးဝန်ကြီးကတော့ဆာဒီတို့ရဲ့အမြင်ကိုသဘောမတူပါဘူး။ They start to draw the picture of terrorists on anyone who is different than them.သူတို့ရဲ့အမြင်နဲ့မတူတာနဲ့အကြမ်းဖက်သမားလို့ကောက်ချက်ဆွဲလိုက်တာပဲပိတ်ဆို့မှုတွေလှုပ်ထားတဲ့နိုင်ငံတွေကသူတို့ဩဇာကျယ်ပြန့်ဖို့လုပ်နေတာပါအဲ့ဒီလုပ်ရက်တွေမူဝါဒတွေကမှားတယ်မှန်တယ်လို့ပြောရင်လည်းမကြိုက်ဘူးသူတို့ရဲ့လုပ်ရက်ကိုလက်ခံခိုင်းဖို့ကြိုးစားနေတာပါကာတာနိုင်ငံက2022ခုနှစ်ကမ္ဘာဖလားကိုလက်ခံကျင်းပဖို့လည်းပြင်ဆင်နေပါပြီဒီပွဲကျင်းပခြင်းအဖြစ်တခြားအရှိလေပိုင်းနိုင်ငံတွေလိုပဲကာတာတို့ဟာလေကမ္ဘာစက်ခုံမှာကျင်လည်နိုင်နေဆိုတာကိုသက်သေပြချင်နေတာလည်းဖြစ်ပါတယ်။ဆာဒီနိုင်ငံရေးလေလာသူတွေကတော့ကာတာဟာကမ္ဘာဖလားပွဲကနေရလတ်ဆိုးတွေပဲရလာလိမ့်မယ်လို့ဆိုနေကြပါတယ်။သူ့နိုင်ငံကပြင်သစ်ရဲ့မိုနာကိုလိုပဲတစ်တစ်လေး။သူတို့မနိုင်တဲ့တာဝန်တွေမထမ်းသင့်ဘူး။အဲ့ဒါကကိုရှူးကိုပတ်ပြီးဒုက္ခရောက်စေနိုင်ပါတယ်။အင်းဒီချင်းနိုင်ငံတွေကပိတ်ဆို့မှုတွေလုပ်ထားတာတစ်နှစ်ကြာမြင့်ခဲ့ပြီဖြစ်ပေမဲ့တောင်းဆိုမှုတွေကိုလိုက်ရောဖို့ကာတာတို့ကညှင်းဆန်နေစေပါ။ဒီလိုကိစ္စတွေကြောင့်ဒေသရင်းကိုမတည်မငြိမ်ဖြစ်စေပါတယ်။ဒါကြောင့်အာရဗ်ကမ္ဘာကအီရန်လိုအင်အားကြီးနိုင်ငံနဲ့ဘယ်လိုရင်ဆိုင်ကြမလဲဆိုတာကိုလည်းလူတွေကစိတ်ဝင်စားစောင့်ကြည့်နေကြပါတယ်။ကျမတည်ထားနေပါရှင်။ကိုရောအားကစားသမီးတွေကိုဆက်ရှုစားရအောင်ပါခင်ဗျာ။ကမ္ဘာဖလားဘောလုံးပြိုင်ပွဲကြီးကျင်းပဖို့သတင်းတစ်ပတ်ပဲလိုပါတော့တယ်။ပါဝင်ရှင်ပြိုင်ပွဲအသင်းတွေကတော့ဒီချန်နေသေးတဲ့9ရက်ကိုအကျိုးရှိရှိအသုံးချနေကြပါတယ်။ဆိုတော့ဒီရင်ကြလည်း၈သင်းခြေစမ်းပွဲတွေကစားအောင်ပါ
အဲ့ထဲကတောင်ကိုရီးယားကဗလီဗီးယားနဲ့အစောပိုင်းမှာကစားခဲ့ကြတော့ဂိုးမရှိသေးတဲ့နဲ့ပွဲပြီးသွားပါတယ်။အင်္ဂလန်အသင်းကလည်းဒီနေ့ညကော့စတာရီကာနဲ့ကစားဖို့ရှိလို့ပေါ်တူဂီကတော့အယ်ဂျီးရီးယားနဲ့ခြေစပ်ဖို့အတွက်စီစဉ်ထားပါတယ်။အိုက်စ်လန်အသင်းကလည်းဂါနာနဲ့ကန်သွားမှာပါ။တူရကီကဘရှိတက်စ်အသင်းကိုတော့ဥရောပဘောလုံးဖွဲ့ချုပ်ကဒေါ်လာ4000ဒံတက်လိုက်ပါတယ်။အကြောင်းကတော့ပြီးခဲ့တဲ့မတ်လကဘိုင်ယန်မြူနစ်နဲ့ချန်ပီယံစ်လိဂ်ပွဲကစားနေစဉ်မှာကြောင်တကောင်ကိုင်းတဲ့ကိုဝင်လာခဲ့တဲ့အတွက်ဖြစ်ပါတယ်။အဲဒါကြောင့်ပွဲရခဲ့ရလို့အရေးယူခဲ့တာပါ။ဒူရကီဘောလုံးကလပ်ဘက်ကပြင်ဆင်မှုအားနည်းခဲ့တဲ့ဆိုပြီးဆွဲချက်တင်ခဲ့သလိုပရိသတ်တွေကလည်းလေကားတွေကိုပိတ်ထိုင်တာမျိုးကိုင်းတဲ့ကိုပစ္စည်းတွေနဲ့ပစ်ပေါက်တာမျိုးတွေရှိခဲ့လို့လည်းအခုလိုဒဏ်တက်လိုက်တာဖြစ်ပါတယ်။တင်းနစ်တင်းတွေမှာတော့ပြင်သစ်အိုးဘက်မှာရာဖဲလ်နဒါလ်ဟာဆက်မီဖိုင်နယ်ကိုတက်သွားပြီဖြစ်ပါတယ်။နဒါလ်ဟာဒီယေဂိုရှွာစပန်ကို6-4 6-3 6-2 6-2 နဲ့နောက်ကလိုက်ကစားပြီးမှအနိုင်ယူသွားခဲ့တာဖြစ်ပါတယ်။နောက်တစ်ဆင့် semi final မှာတော့သူဟာ9-0အဆင့်3 Marin Cilic ကို9-2တက်လာခဲ့တဲ့ Juan Martin Del Potro နဲ့ကစားမှာပါအမျိုးသမီးပွဲစဉ်တွေဘက်မှာတော့ Simona Halep နဲ့ Gavinia Muguruza တို့ရှင်ပြိုင်ကစားနေကြမှာ Halep ကတပွဲအသာနဲ့ဦးဆောင်နေပါတယ် Russia နဲ့နောက်နိုင်ငံတွေကြားဆက်ဆက်ရေးအဆင်မပြေဆုံးအချိန်တစ်ခုရောက်နေစမှာပဲ Russia ကမ္ဘာဖလားပြိုင်ပွဲကြီးစတော့မှာပါပြိုင်ပွဲမှာဝင်ရောက်ရှင်ပြိုင်မဲ့ England အသင်းကတော့ Stalingrad လို့ခေါ်တဲ့ Volgograd မှာပွဲဦးထွက်မှာပါဒုတိယကမ္ဘာစစ်တွင်းကအဲ့ဒီမျိုးဟာစစ်ဘေးစစ်တပ်ကိုခံခဲ့ရသလိုဗြိတိန်ဟာလည်းရုရှားနဲ့မဟာမိတ်ဖြစ်လက်တွဲပြီးတိုက်ခိုက်ခဲ့ပါတယ်။ခုတော့မကြသေးခင်ကဗြိတိန်ကရုရှားတချို့ဟောင်းကိုလှုပ်ကြံဖို့စ조사ခဲ့တဲ့ကိစ္စနဲ့နိုင်ငံဆက်ဆက်ရေးကခက်တန်းတန်းဖြစ်နေပါတယ်။ကိုးမြဆက်ပြောပြမှာပါ။ဒီမျိုးသမီးယုတ်တုဟာစွမ်းအားကြီးမှုနဲ့အန်တုမှုရဲ့သင်္ကေတဖြစ်ပါတယ်။မာသာရုရှားယုတ်တုကရန်သူတွေကိုကြံ့ကြံ့ခံရင်ဆိုင်ဖို့တိုက်တွန်းနေပါတယ်။ကျန်တန်းရဲ့စစ်တဲ့ Stalingrad တိုက်ပွဲအထိမ်းအမှတ်ယုတ်တုကြီးကအခုတော့ခီးသွွားတွေအလဲပတ်လာတဲ့နေရာတစ်ခုဖြစ်နေပါပြီ။ဒီယုတ်တူကြီးအနီကအားကစားပွဲမှာကမ္ဘာဖလားအတွက်အင်္ဂလန်စကစားမှာပါဒါပေမဲ့ဒုတိယကမ္ဘာစစ်တုန်းကဗြိတိန်နဲ့ရုရှားမဟာမိတ်ဖြစ်မှုအကြောင်းဒီကလူတွေမေ့နေကြပါပြီကျွန်တော်ဒီအင်ဂျီဝထတာကနောက်ကမ္ဘာကရုရှားရဲ့ရန်သူဖြစ်နေပြီသူတို့ကကျွန်တော်တို့ကိုတတ်ချင်နေတယ်ကျွန်တော်တို့ကိုမုန်းနေကြတာ Я вижу что там нас ненавидят ဒီလိုပြောတဲ့စကားရဲ့နောက်ကွယ်မှာအမျိုးသားရေးစိတ်ဓာတ်မြင့်တင်ရေးအင်အားပြမှုတွေရှိနေပါတယ်ရုရှားဟာကမ္ဘာအင်အားကြီးနိုင်ငံအဖြစ်သမ္မတပူတင်ကအင်အားပြနေပါတယ်။နာဇီကိုဆိုဗီယက်နိုင်ငံရဲ့အောင်ပွဲကိုလည်းကြွေးကြော်နေသေးပါ။ဒါပေမဲ့ရုရှားကအခုကမ္ဘာကိုချိမ့်ချောက်နေတာမဟုတ်ဘူးလို့လည်းပြောပါတယ်။ဖော်ဂိုဂရက်မြို့မှာတော့အခုကမ္ဘာဖလားရာသီမှာမြို့တော်ဝင်ကအဲလန်းညွန်ဖြစ်နေပါတယ်။я хочу чтобы они полюбили အရင်ကနေနဲ့စိတ်နေတဲ့သူတွေလည်းရုရှားကိုချစ်လာစေချင်တယ်လို့မြို့တော်ဝင်ကပြောပါတယ်။ခီးသွွားမြို့တော်ကြီးဖြစ်ဖို့လည်းလုပ်နေကြပါတယ်။ရုရှားပြည်သက်တွေကလည်းနိုင်ငံရေးကြောင့်ဘောလုံးပွဲမထိခိုက်စေရဘူးလို့ပြောပါတယ်။ No politics. No politics. Yes. နိုင်ငံရေးမပါဘူး။ရုရှားကနေအချစ်ပဲရသွားမယ်လို့ဒီရုရှားပြည်သက်တွေကပြောပါတယ်။ဘောလုံးပွဲကြီးအောင်မြင်ဖို့ရုရှားကလည်းပိုက်ဆံကောင်းကောင်းသုံးထားပါတယ်။ဒီပွဲကြီးစတာနဲ့နိုင်ငံရေးစကားတွေကိုဘေးဖယ်ထားနိုင်ဖို့လည်းရုရှားကမျှော်လင့်နေပါတယ်။ပါပဲဖြစ်ဖြစ်လက်တလုံးအနောက်ကဘာနဲ့ရုရှားတို့ရဲ့ဆက်ဆံရေးကြောင့်နိုင်ငံရေးရေးကတော့ဆက်လွှမ်းနေမှာပါအင်္ဂလန်ကစားတဲ့အခါမှာလည်းဒီအရေးဆက်လွှမ်းနေပဲရှိပါတယ်ခင်ဗျာကျွန်တော်မိုးမြင်ပါကဲခုတော့အမေရိကန်ပြည်ထောင်စုအိုဟိုင်းယိုပြည်နယ်တွင်းကအဝေးပြေးလမ်းမောက်မှာမြင်ခဲ့ရတဲ့ထူးထူးခြားခြားအဖြစ်ကလေးတစ်ခုပေါ့ခင်ဗျာဒီ CCTV ကနေမှတ်တမ်းတင်ထားတဲ့ပုံတွေကိုကြည့်ပါဖန်သားပြင်းရာဘက်မှာရှိတဲ့ကားဖြူလေးကိုကြည့်နေပါသူက traffic မိနေရကနေ back gear ထိုးပြီးတော့ထွက်လိုက်တာပါဒါပေမဲ့သူကအဲ့ဒီ back gear ကြီးနဲ့ပဲကားတွေအချိန်နဲ့မောင်းနေတဲ့အဝေးပြေးလမ်းမကြီးပေါ်ကိုတက်သွားခဲ့တာပါအဲ့လိုပြောင်းပြန်ကြီးနဲ့1 km လောက်ထိကိုကားကိုမောင်းသွားခဲ့ပါတယ် Ohio ပြည်နယ်သယ်ယူပို့ဆောင်ရေးဌာနကတော့ဒီကားမှာ gear ကတ်သွားတာမျိုးဖြစ်နိုင်တယ်လို့ဆိုပါတယ်လမ်းပြောင်းပြန်မောင်းရင်အေးအေးယူခံရနိုင်ပေမဲ့အခုလိုလမ်းမှန်တိုင်းကားကိုပြောင်းပြန်မောင်းသွားတော့လဲဘလို့လုတ်မလဲပေါ့ခင်ဗျာတော်ရုံ scale တော့မဟုတ်ပေါ့ခင်ဗျာ BBC မှာပဲနောက်ဆုံးအသတင်းတွေဓာတ်ပုံနဲ့ဗီဒီယိုတွေကို www.bbcburmese.com မှာတွားရောက်ဖတ်ရှုနားဆင်နိုင်ပါတယ်အဲဒီမှာသတင်းတွေပြင်အတန်လွဲ့အစီအစဉ်တွေနဲ့အထူးအစီအစဉ်တွေကိုလည်းတစုတစည်းတည်းပေါ်ပြပေးထားတာမို့အားပါတရားကြည့်ရှုနားဆင်နိုင်ကြပါတယ်ခုလို BBC ရဲ့ရုပ်သံသတင်းတွေကိုကြည့်ရှုအားပေးကြတဲ့အတွက်လည်းကျေးဇူးအထူးတင်ပါတယ်ခင်ဗျ BBC ပရိသတ်များနဲ့တကွမြန်မာနိုင်ငံသူနိုင်ငံသားများအားလုံးကိုယ်စိတ်နှစ်ဖြာကျန်းမာရွှင်လန်းပါစေခင်ဗျ